အောင်မဲမင်္ဂလာပါဗောမြမ Facebook ပေးနေ YouTube Channel ကနေပြီးတော့နေထွေးစာနဲ့ပြန်လည်ကြိုဆိုပါရစေ Carlos M. Guri Casmiro ဆိုတဲ့အသက်30အရွယ်လူတစ်ယောက်တိတ်မကြခင်မှာပဲအင်္ဂလန်မြေကိုရောက်ရှိလာခဲ့ပါတယ် Brazil နိုင်ငံ Sao Paulo ပြည်နယ်မှာရှိတဲ့ Sao Jose Dos Campos ဆိုတဲ့ငရဲတမျကျန်းတန်းခတ်ထန်လာတဲ့နေရာကနေကြီးပြင်းလာခဲ့ရသူဖြစ်တဲ့အတွက်သူဟာလေပြင်းလေးချင်းလေးတိုက်ခတ်သလိုမျိုးတော့ရောက်ရှိလာတဲ့အချိန်မှာမဟုတ်ခဲ့ပါဘူးသူကိုယ်တိုင်ကမုံတိုင်းတစ်ခုကိုမွေရန်တိုက်ခိုက်လူစိတ်ပြင်းထန်နေသူဖြစ်တဲ့အတွက်အင်္ဂလန်မျိုးကိုမုံတိုင်းတစ်ခုလိုပဲဝင်ရောက်လာခဲ့သူဖြစ်ပါတယ်။စီးရဲမွေးတင်မှုရဲ့တခြားဆာမျက်နှာဖြစ်တဲ့မိသားစုပြဿနာကြောင့်လူလောကရင်ရောက်ရှိလာခဲ့ရတဲ့ကက်စမီရိုဟာသူ့ရဲ့မိဘတွေရဲ့ရန်ပွဲတွေကိုကလေးပွားမာရီရုပ်မြင်တန်ကြားဆက်လက်တွဲတစ်ခုလိုပဲကြည့်ရှုခဲ့ရတာဖြစ်ပါတယ်။ထုံးစံအတိုင်းမှာပဲပြဿနာတွေကိုနောက်ကျောဘက်မှာခြံထားရင်းနဲ့ကိုလို့ယုံတဲကြတဲ့အဖေရဲ့တာဝန်ယူလို့မှုအတိုင်းသူ့ရဲ့ငါးနှစ်သားဘဝမှာသူ့ရဲ့အဖေဟာသူတို့မိသားစုကို secret တူတစ်ခုလိုပဲစွန့်ပစ်သွားခဲ့ပါတယ်။ဒါကြောင့်မလို့သူ့ရဲ့အမေဟာသူတို့ရဲ့ဘဝတွေဆက်လက်ရှင်သန်နိုင်ရေးအတွက်ယုံကံခဲ့ရပါတယ်။တိုက်ခန်းငှားစရာပတ်စံတော်မရှိတဲ့အတွက်ညအခါမှာကြောတနေရစာခင်းနိုင်မို့ရေးသူ့ရဲ့အမေဟာသူ့ရဲ့တငယ်ချင်းတွေရှိရာစီကိုလှည့်လည်အကူအညီတောင်းခံခဲ့ရပါတယ်။ဒါပေမဲ့လည်းသူတို့အသားမီကိုအိမ်ထဲပေးမွေစေခြင်းနဲ့သူတွေနဲ့မကြာခဏဆိုသလိုပဲကြုံလင့်ရှိတာမို့လို့လမ်းတွေကိုပဲမှုရလို့မှန်ရင်နဲ့ဖြတ်တန်းခဲ့ရတဲ့ညတွေလည်းအများကြီးသူ့ဘဝမှာကြုံတွေ့ခဲ့ရပါတယ်။အသက်9နှစ်အရွယ်ရောက်လာတဲ့အချိန်မှာတော့ကာလို့စ်ဟာသူ့ဘဝရဲ့ပထမဆုံးဖနက်တင်ရန်ပိုင်ဆိုင်လာခဲ့ပြီးကလေးသင်းတစ်ခုမှဝင်ရောက်လေ့ကျင့်ခဲ့ပါတယ်။အဲဒီကနေ၄နှစ်အကြာမှာတော့သူ့ဘဝတစ်ခုလုံးကိုပြောင်းလဲစေနိုင်တဲ့အခွင့်အရေးတစ်ခုရရှိလာခဲ့ပြီးဆာအိုပိုလိုအကယ်ဒမီမှာခြေစွမ်းစမ်းသပ်ခွင့်ရရှိလာပါတယ်။ဒါပေမဲ့လည်းစီးရဲမွေးချင်မှုရဲ့ထွက်ပေါက်ဖြစ်ဘောလုံးကိုရွေးချယ်ထားတဲ့လူငယ်အများပြားရှိနေတဲ့ဘရာဇီးလိုနိုင်ငံတစ်နိုင်ငံမှာနေရာတစ်ခုရလာဖို့ဆိုတာမလွယ်ကူလာပါဘူး။ဒါကြောင့်မလို့သူဟာဌာနချက်တွေရှိပါတယ်ဆိုတာကိုရွေးချယ်မဲ့သူတွေကိုပြသနိုင်ရမှာဖြစ်ပါတယ်။ကျွန်တော်ဆာအိုပိုလိုမှာစမ်းသပ်ခံမှုလာခဲ့တာကတိုက်စစ်မှုအနေနဲ့ပါ။ဒါပေမဲ့ဒီနေရာအတွက်ရွေးချယ်ခံမဲ့သူတွေကအယောက်40လောက်ရှိပါတယ်။ဒါမလို့ကျွန်တော်ကကွင်းနဲ့ခက်စစ်ကစားသမားပါလို့ပြောလိုက်ရတာပေါ့လို့သူ့ရဲ့လူငယ်ဘဝကိုပြန်ပြောင်းပြောပြသွားတဲ့ကက်စမီရိုဟာအချိန်ရပြောလိုက်ရပါမယ်လေဒါဟာသူ့ရဲ့သွေးကတောင်းဆိုနေရမျိုးဖြစ်ခဲ့ပါတယ်သူ့ရဲ့ရွေးချယ်လိုင်းမိုးဟာမှန်ကန်ခဲ့ပြီးတော့သူဟာဆာအိုပိုလိုရဲ့စနစ်မှာခွေးသွားစစ်လေးတစ်ခုဖြစ်ပါဝင်နိုင်မှုရွေးချယ်ခံခဲ့ရပါတယ်ဒီလိုရွေးချယ်ခံခဲ့ရတဲ့အတွက်ညတွေကိုကောင်းအောင်အိတ်လာတဲ့ကောင်လေးဟာအဲကုန်းနေ TV ရှိနေတဲ့အခန်းတွေကတက်ရှင်းအစ်ဆက်နေတဲ့အေးရပေါ်မှာအေးရဖို့ဖြစ်လာခဲ့ပါပြီသူ့ရဲ့နေရာတမကောင်းကောင်းစားနေရတယ်လို့အခါချင်းဝင်ချူပါရရှိလာခဲ့ပါတယ်ရရှိလာတဲ့ငွေမင်းသမီးကိုလည်းသူ့အတွက်ဓားတော်ကိုကြော်ပြီးတော့မိပင်လေကိုဖျက်နေရတဲ့အမေထံကိုကက်စမီရိုဟာတပြားမကျန်ပေးရခဲ့ပါတယ်သူရဲ့အသက်16နှစ်အရွယ်မှာပဲကာလို့စ်အတွက်ခက်ခဲတဲ့အစိမ်ကုန်းမှုတစ်ခုရင်ဆိုင်လာရပြန်ပါတယ်။သူမှာအသက်ရောင်ရောဂါဖြစ်လာတာမို့လို့ဆေးကုသမှုခံယူနေရတဲ့အတွက်ပွဲကစားကုန်းတွေဆုံးရှုံးခဲ့ရပါတယ်။ဒါပေမဲ့သူကတော့သူ့ရဲ့နာမကျန်းမှုကိုကြော့ဖြတ်ပြီးဘောလုံးဆက်ကစားနိုင်ရမယ်လို့သူကိုယ်သူဂရုပေးခဲ့ပါတယ်။ဂရုထားခဲ့တဲ့အချိန်မှာသူဘောလုံးကိုပြန်ကစားလာနိုင်ပါတယ်။ဒါပေမဲ့သူမှာတခြားပြဿနာတစ်ခုကလည်းထက်ရှိပြန်ရောသူဟာသူ့ရဲ့ခန္ဓာကိုယ်နဲ့နစ်စနစ်ပိုင်းမှာတိုးတက်အောင်လုပ်နိုင်ခဲ့ပေမဲ့ပွဲကစားနေချိန်အတွင်းမှာဒေါသအရင်ကြီးတတာမို့လို့မကြာခဏဆိုသလိုပဲအထုတ်ခံရပြီးကွင်းမင်းကနေပဲထိုင်ကြည့်နေရတဲ့ကိစ္စပါဒီအတွက်သူ့ရဲ့နှီးပြတွေကသူ့ကိုပြန်လည်တင်ချပေးခဲ့ရပါတယ်သူကလည်းလိုက်နာခဲ့တဲ့အတွက်သူ့ရဲ့ခံစားချက်တွေကိုထိန်းချုပ်လာနိုင်ခဲ့ကနောက်ဆုံးမှာတော့ဆာအိုပိုလိုလူငယ်အသင်းရဲ့ကောင်းဆောင်ဖြစ်အသက်15နှစ်အရွယ်မှာပဲခံအပ်ခံခဲ့ရပါတယ်သူရဲ့ professional ကစားသမားဘဝပထမဆုံးရာသီမှာကက်စမီရိုဟာ18ပွဲကစားပြီး2ဂိုးသွင်းယူကာ2ဂိုးဖန်တီးပေးနိုင်ပါတယ်။သူဟာကွင်းလယ်ခန်းစစ်ကစားသမားတစ်ယောက်ဖြစ်အသင်းရဲ့အဓိကကစားသမားဖြစ်လာပြီးအသက်21နှစ်မှာတည်းပွဲ40ထိကစားကွင်းရရှိလာခဲ့ပါတယ်။ဒီလိုမျိုးဆာအိုပိုလိုမှာပြတ်သားနေတဲ့သူရဲ့ခြေစွမ်းကြောင့်ဘရာဇီးတင်းကပါမျက်စိကျလာပြီးခေါ်ယူသွားခဲ့တဲ့အတွက်ဘရာဇီးလူငယ်အသင်းနဲ့တူလူငယ်ကိုပါအမေရိကဖလားနဲ့ကမ္ဘာဖလားတို့ကိုစုကူနိုင်ခဲ့ပါတယ်။အဲဒီနောက်မှာတော့လေးဝင်းစင်အသင်းကြီးမှာပါစတိုက်ရွေးချယ်ခံခဲ့ရပြီး2019ခုနှစ်ကိုပါအမေရိကဗလာစုကိုပါကိုင်းမြောက်နိုင်ခဲ့ပါတယ်။2012မှာတော့ဥရောပအသင်းတွေကသူ့ကိုစိတ်ဝင်စားလာခဲ့ကြပြီးရိုမနဲ့ဂျူပီတာအသင်းတွေကလည်းယူရို5သန်းစီနဲ့သူ့ကိုကမ်းလှမ်းခဲ့ကြပါတယ်။ဒါပေမဲ့သူရဲ့ကောင်တာတစ်လက်ဖြစ်လာမဲ့တန်တုံးကြီးက2013ခုနှစ်မှာစပိန်ထိပ်သီးအသင်းကြီးရဲ့အရန်အသင်းချံကိုဆက်ဆက်မြည့်ပဲရောက်ရှိသွားပါတယ်။နီပြချင်းမော်ရီညိုအောက်မှာအရန်အသင်းကနေအသင်းကြီးစီကိုအပန်းဖြေခရီးထွက်သလိုပဲရောက်ရှိလာခဲ့ပေမဲ့နီပြချင်းအန်ဆယ်လော်တီရဲ့ပထမဆုံးခရီးမှာတော့သူဟာပေါ်တိုအသင်းထံအငှားထွက်ကစားခဲ့ရပါတယ်။
ဒါကောင်တို့မြေသည်တန်ကျင်းမစားဆိုသလိုပါပဲပေါ်တိုသင်းမှာကက်စမီရိုဟာနှစ်ဖျားတစ်ပါးဖြစ်လာပြီးသူ့ကိုအပိသက်ခေါ်ယူဖို့ပါပြည်သက်တွေကအသင်းပိုင်ရှင်တွေထံတောင်းဆိုမှုပြုလုပ်ခဲ့ကြပါတယ်။ဒါပေမဲ့ဒါဟာတိုင်းစီကိုပဲပြန်လာခဲ့ပြီးဒီဒီချိန်မှာတော့ကက်စမီရိုဟာပွဲထွက်လို့ရှိမှာဖဲလို့မရတဲ့နာမည်တစ်လုံးဖြစ်နိုင်နေမှာဝန်ကစားခွင့်ရရှိလာခဲ့ပါတယ်။ ရာဖဲလ်ဘင်နီဒက်ဇီနေဒင်ဇီဒန်ဂျူလီယန်လိုဘက်စ်စန်ဒီယာဂိုဆိုလာရီအစားရှိတဲ့နာမည်နာမရီဟာဘာနေမျိုးရဲ့နီးပြခုံနှစ်မှာဖြစ်သွားဖြစ်လာလို့ခဲ့ကြပေမဲ့အသင်းရဲ့လူစင်းမှာဖယ်ရှားရွေးမရနိုင်သောပစ္စည်းဖြစ်ကက်စမီရိုကထာရာတင်းမြင်နေခဲ့ပါတယ်။ဒီလိုနဲ့ကာလာတကူဟာနှလုံးသားတွေကိုတိုက်စားသွားတဲ့အခါကက်စမီရိုလူကာမော်ဒရစ်နဲ့တိုနီခရုစ်တို့ရဲ့ကွင်းလှည့်ကစားသမ
Bari. Leshi, Gaba, a council, Quinlan can say Kazazama Pibari. Akuro, England, Miga, Manchester United at the Yoshi Lababi. Duha, Zaganine, Alum Yamia, so it monaji to Kuba. Dugo, Bittari Lazane down, Josa Jabalime. Daha, Pilerema, Jeshi Bari, so it did a mutama, put the tari a yard coop Pibari. The Joya Joshi, those way, Sao Tega, Saka, Elanga Saye and Miga, a ya aloha to the bodu Sanabe, Pitta, Piamabe, so it's a calico and me a bioli shibari. Hogeba, eighty yamme bongani, gaba, a council, quilly, can say Gazadama Pilabo, Gasmiruha, Besan, Chibio, where you get am hobau, do ye Josa Gay Yalabe Pibari, a kuro, do ye a yetinigo, a guni luani, and yat kuma, select a don't chap be double shinny babby, Taha, Pisi Delo, Tilaga, Pibari. Hogeba, Nasa Bigger, Alan with Jesus Jamari. Now, near Bobby Martinema, Yelan, some driver, you know.